တော့ဒီအဲရင်းနှောတော့ဖိုတိုမော်ဒယ်ကိုတော်တော်လေးလုပ်ခဲ့ပါတော့ဒါပေမဲ့အခုဒီ MD4 ရောက်ပြီးတဲ့ကတိတ်ပြောမလုပ်ဖြစ်ဘူးဒါပေမဲ့အခုလိုလေးပြန်လုံးရတော့ဝမ်းလဲဝမ်းသာတယ်ဒါပေမဲ့ဟိုကင်မရာရှိမှလုံနိုင်မှာမလားပေါ့အခုလက်ရှိကတော့အဲ series တွေနောက်တစ်ခုရိုက်ဖို့ပေါ့ဟာရှိပါတယ်အဲဒီဒီလပိုင်း17ရက်နေ့မှာပဲ mini series ပေါ့နော်အပျော်ရွှင်ခြင်းဝိညာဉ်ဆိုရဲမီနီစီးရီးလေးသူတို့ BC တဲ့လိုထိုင်းနေတယ်ပဲဒီ MRD ဖုန်းနဲ့ပဲရိုက်မှာပါအာပြီးတော့အောက်တိုဘာ19လောက်ဖြစ်နိုင်မယ်အဲ့ဒီချိန်ကြလို့ရှိရင်လည်း3ရက်အခုနောက်ဆုံးရိုက်ထားတဲ့အမုံမဒီဆိုရဲစီးရီးလေး on air တက်ပါမယ်အမုံမဒီမှာတော့သူကတော့ villain ပဲပေါ့ဒါပေမဲ့ villain ဆိုပြီးမဲ့ဟိုကိုကိုဇက်ဖြီလေးလည်းပါတယ်ပြီးတော့အဲ့ဒီဝောင်းအောင်ကြီးနဲ့တာမီနှစ်ယောက်ပုံစံမျိုးနဲ့တရုပ်ဆောင်ထားရဲပေါ့နော်ဒါပေမဲ့အခုဒီကားထဲမှာကျတော့သူတို့ကဒီဝိညာဉ်ဟာတာကားလေးပေါ့နော်ဟိုတရေတွေပိုးလိုက်ပါညာသူကဟိုဟိုဘယ်လိုပြောရမလဲရှူတင်းတစ်ခုမှာတရေတွေပိုးကြတယ်အဲ့လိုမျိုးအမားမားလေးရောင်မားမားလေးဖြစ်ကြတယ်ပေါ့နော်အဲ့လိုပုံစံမျိုးလေးတွေနဲ့တရုပ်ဆောင်အောင်မှာပါသူကအဲ့ထဲမှာ character ကတော့ဒီလိုအဲ့လိုတရုပ်ဆောင်တယောက်အနေနဲ့ပဲပြန်ပြီးတရုပ်ဆောင်အောင်မှာပါဟုတ်သူကတော့အခုက MD phone နဲ့စာချုပ်လေ bond လက်ရှိရပေါ့နော်စာချုပ်လည်းချုပ်ထားတယ်အဲ့တော့ဟိုဒီဘက်မှာတော့သူတို့ကစူးစမ်းတော့မဟုတ်သူကရိုက်တာရိုက်နေရတာဒါပေမဲ့ on air တက်မှာပဲသူကဒီလူပရိသတ်တွေသိမယ်လူတွေမြင်မယ် director တွေသိမယ်ဒီလိုပဲဖြစ်မှာဆိုတော့ဟိုအမကကနာပြောသလိုမျိုးယုံကြည်ကားဘက်တို့လိုဗီဒီယိုကားလေးဒီအပြင်လောကကိုတော့သွားတော့ထိုးမပေါက်သေးဘူးပေါ့နော်အခုကတော့ series talent ပုံစံမျိုးတော့ဖြစ်နေရယ်ပေါ့နော်အခုရိုက်ထားတဲ့ကားလေးလည်းတက်ဖို့တော့ရှိရယ်နောက်ထပ်လည်းသူတို့ series တွေကတော့အများကြီးရိုက်ဆက်ရှိရယ်ဆိုတော့အဲ့ဒါကြီးလည်းရိုက်ဖို့တော့ရှိပါတယ်ဟိုပြီးတော့ဘယ်လိုလုပ်ဖြစ်လဲဆိုတော့ဒီကတော့အခက်ခဲတော့အများကြီးရှိရယ်သူတို့ကဒီ model လောကတက်တာဆိုတော့လေအဲဆော့ဆော့လုပ်ချင်မှဒီကင်မရာနဲ့ပတ်သက်တဲ့ဆီနီမာတိုဂရဖီတွေဘာတွေရောအဲ့ဒါကြီးရောနားလည်ဖို့တော့ကျွန်တော် training တွေလည်းတော်တော်ပြီးထားတော့ဟို MRD phone နဲ့ကတော့လောက်ရတာတော့အဆင်ပြေပါတယ်ပြီးတော့အပြင်ထက်လည်းပို့ပြီးတော့ save ဖြစ်တယ်ပေါ့နော်ကျွန်တော် talent တွေဆိုလို့ရှိရင်လည်းဟို coordinator တွေနဲ့ပေါ့တစ်စဲအဲ့လိုမျိုးလောက်ရတဲ့အတွက်ဟိုခက်ခဲအဲ့လိုမျိုးကြီးတော့မရှိပါဘူးဟုတ်ပြီးတော့ကိုကတကယ်လောက်ရတာကတော့ acting ပိုင်းပဲပေါ့အပြင်မှာဆိုလို့ရှိရင်လည်းကိုကအင်ကြီးရေးစီစဉ်ရမယ်ဒီ make up စီစဉ်ရမယ်သူတို့ဒီ MRD phone နဲ့လုပ်တဲ့ခါကြလို့ရှိရင်တော့အဲ့ဒါကြီးအကုန်လုံးကဆို stylist ဆိုတဲ့ stylish make up artist ဆိုတဲ့ make up artist ဆိုတော့သူတို့ကဒီလူကိုပဲစိုက်ပြီးတော့ကိုကအကောင်းဆုံးတရုပ်ဆောင်ဖို့ပဲလိုတဲ့အတွက်အပြင်အားလောက်တော့မပင်မန်းဘူးပေါ့နော်အဆင်ပြေပါတယ်ဟုတ်အမျိုးစုံတော့တရုပ်ဆောင်ညင်တာပဲဟိုဘယ်လိုပြောမလဲဒါပေမဲ့သွန်းကအခုသွန်းမျက်နှာကျသွန်းပုံစံတွေကအဲ့လိုအရင်ကြီးဟို innocent ဖြစ်တဲ့ character မျိုးတွေကမရဘူးသွန်းကနည်းနည်း van သွားတယ်နည်းနည်းစိတ်ပုတ်တယ်အဲ့လိုပေါ့သူများဟိုအဲ့လိုမျိုးလုပ်တဲ့ပုံစံမျိုးလေးသွန်းကပြန်မျိုးဒါပေမဲ့ဟိုလုပ်ချင်တဲ့ character ကတော့fashion buying ဟိုတအားဟိုတတဲဝင်ဝင်ရိုက်တဲ့ကားမျိုးတို့ဥပမာအဲ့လို fashion editor တို့အမင်းသမီးရအဲ့လိုလိုပုံစံမျိုးပေါ့နော်တကယ်တော့မဟုတ် fashion မဟုတ်လဲ dancer ကပေါ့ dancer တို့တော့လောက်အကရမရတော့တော့ဝမ်းပြောဒါပေမဲ့အဲ့လို fashion ကားမျိုးဥပမာ korea ကားလို့ပေါ့နော်ဟိုတကယ်အမိုက်စားကားမျိုးတော့အဲ့လိုမျိုးပုံစံမျိုးတော့ရိုက်ချင်တယ်